Bharara Tepiri Nakao Naya, Donze, Goguni, Goza Tepiri Town Donya, Naza, Konakuni, Saudu, Urela Zang, Naini, Nyarwin, Yavrida, Ingunyene, Damida Jiva, Wona Izana, Sejina, Jimba, Ada, Damanubadana, the Divina, Sezagandia, Alubiwena, Hoja, Ada, Irani, Togaria, Valida, Legana, Dona, Nada. Arabia, Banya, Lekhe, the late Teado, they will present for energy with you down. Immediately, Kankan, Yugidra, Tuva, with Makudu, the other with Judan, Abu, the other with Sansana, and Hoja Ade. Arabia, Banya, Lekhe, the late Teado, Idiado of Mohammed Manami, the Abankin Jidam without any Donoga Tota. Avenue Mega Viasi Burania Dibu, Anzia, one and a Viasi Holding, Sikosi Muda. Wada Odinsa Babana, Auda Waluta, the town, Kokulan Gleningara, and Agara, Dini Noa, Kadi Marina with the Widi and Zina Nami, Hamidina Bonina, Widi and Dava Mayudi. Wada Odinsa Babana, Auda Waluta, the town, Kokulan Gleningara, and Agara, Dini. Tadi Marina without Widi and Zina Nami, Mayabidina Bonina, Widi and Baba Mayudi. Wada Loka Tuna Dumiali, Nava Maki, Benin, night. Sani Kasamana, Laria Segawada, down here, Banga Muso, they were no go. No one yet you ever see the Nazo, you found you the Muya, you give it in the Jado, a longo. They know Jabaki, Adana, Oman, Lizo, Monan, and Yugolavan. What is that? How did you see that the Jinin Jenny, the Kimbi, the Zini? When you do that, Hanan Jani, Town Yaka, me sound that. Give out Yaka Jimaliani, Mujan, Yizulan, and Yugolavan. Adana Jogging Jay, Momo, Jelly, Nitty, and the Nikai. There are more no teaching and better than I think I'm doing Jagga and Mogulavan. I would agree that the new the Ganto Bagani. Masani have to see Manali and Jubia Molunli on the Vedan, the Vedan, Nandasa, Million. Twenty Fabul and Mogulavan. While you got the telling within the tree machine, doesn't be a machine and do some value that you Mogulavan. Gogulan the same boot the Yahu to Jamu Javu Mogulavan. Kalalan Jaga Bazu, Bukushan Mogulavan. In our Takanaji, a Jimbura the Yampabu Miki Mogulavan. And Dagara. These are my sons, Damatin, Jossi, Alindi, and the Rambuza, my son, Gurugam, Sidi Ido, Marina Vidati, Nana Mesa Yoda Malin, Jane, Garson, the Gile Agongo, even Wabati, Limu, Jazen, Yumi, Yaman, Yaman, Yamu, Koja, Yaga, Ilan, and Andre, with the other Boba, Dangria, Town and Yala, Bola, Papa, Tuama, Udang, Dudo. They will know Jinilo in Jilon, the Anami, Anamuta, Pawizi and Pogama, Dongria, Samina, Yala, Bula, Papa, Tuamamudan, Dudo. They will know Jinilo in Jilon, the Anami, Anamudaja. Sina with the immediate property, Tani body, our Jinago. I am out there, I'm getting Amiam, Yari. Namina Mami, I'm going to go, I will have a brother. Yaga, Yano, Poli, Jikuni, Yam. Myang, Mamma, I'm getting Amiam, Diana, Yadi, Namina Mama, I'm going to go, I will have a brother. Yaga, Yano, Poli, Jikuni, Java, going to Yam. I'm getting Amiam, Yadi, Mayamina, I'm getting Amiam, Yadi, Ina Bonina, then you will get your name, go you to be teaching and I see Namana, Nabonaja, Nama Maidi, Linia, Nanamiva, saying, Kimon, Kunja, Jimada, Luamania, Junction, Lennon, News of Nogo, we have Geneva, Niva, Kalata, Quintana, Namia, Majaya. And we have been Naya, Anayadi, Gosia, Balu, Yazavia.
ဘုရားဗာများလောက်ခဲ့တယ်ဆိုတဲ့တရားတော်ဘုန်းကြီးတို့ကဒုတိယပိုင်းအနေနဲ့ဟောကြားနာကြားဖို့လို့ဆိုတော့တရားဖြစ်တယ်ဆိုတာကအားလုံးကြားဖို့နေကြတော့ပါရမီ10ပါးအပြား30တူကိုဖြည့်ကျင်တော်မူခဲ့လို့ဘုရားဖြစ်တယ်လို့ဒီလိုဘုန်းကြီးပိဋကတိကကြားနေကြတယ်အခုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပါရမီ10ပါးအပြား30တူဖြည့်ကျင်တဲ့နဲ့ပတ်သက်ပြီးတော့မှအထူးပြအနေနဲ့ဒီကြမြတ်စွာဘုရားမှာ32ပါးသောယောက်ျားမြတ်လက္ခဏာဆိုတာမရှိဘူးလား32ပါးသောယောက်ျားမြတ်လက္ခဏာအဓိကအပြား32ပါးသောယောက်ျားမြတ်လက္ခဏာတွေပေါ်လာခြင်းရဲ့ကံတရားကိုဘုန်းကြီးအဓိကပြောနေတာကိုပြောမှာလားအဲဒါမလို့အခုသို့မဟုတ်ကမြေယောဂတကိုဆက်ကပူသောလူဘူးသောကြောင့်ဘုန်းကြီးတို့ပြိဿဘုရားဒေသနာတော်ကိုရှိမယ်ဆိုလို့ရှိရင်ကြောင်းကျိုးဆက်ဒေသနာပြိဿဘုရားဒေသနာဘာဒေသနာလဲကြောင်းကျိုးဆက်ဒေသနာဒါကိုမင်းတို့ကတော့မေးလို့မရှိဘူးအတိတ်ကတော့ကအကြောင်းပြုတော့ပြစ္ဆုတ်ပါမှာအကျိုးပေါ်ဟုတ်ပြီလားအတိတ်အကြောင်းသာမရှိလို့ရှိရင်ပြစ္ဆုတ်ကအကျိုးပေါ်မလားအတိတ်ကြောင့်ရှိလို့ရှိရင်ပြစ္ဆုတ်ကအကျိုးဆိုတာမပေါ်ဘူးလားပေါ်နေဒါအတိတ်နဲ့အကြောင်းပြစ္ဆုတ်ကအကျိုးဒါကပြစ္ဆုတ်ပါမှာတကအကြောင်းဆိုတာမရှိဘူးလားပြစ္ဆုတ်ပါအကြောင်းပြုလို့ရှိရင်အနာကအကျိုးမပေါ်ဘူးလားပြစ္ဆုတ်ပါအကြောင်းမပြုလို့ရှိရင်အနာကအကျိုးပေါ်မလားမပေါ်ဘူးအဲဒါကြောင့်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ကြီးဖြစ်ကျင်တဲ့ကုသိုလ်တွေနဲ့ပတ်သက်လို့ပြောတယ်ဆိုတော့ဆိုရင်ကောင်းမြတ်ရတ္တကိုဆက်ကပူတော်သူဘူးတော်ကြောင့်ဘုန်းကြီးတို့အစားအသောက်နဲ့ပတ်သက်လို့ဆိုလို့ရှိရင်ဗဇတ်နဲ့ပတ်သက်လို့စားနေတာတွေကစားတွေတောက်တွေခဲတွေလျက်တွေမျိုးတွေဝါးတွေသုတ်တွေလို့ဘယ်နှမျိုးလဲပြီးတော့ဒီလိုကြကြပြောတော့မှတ်မှတ်ထားမလားဟုတ်တယ်ဘာမှမမှတ်ထားဘူးဗဇတ်နဲ့ပတ်သက်လို့မင်းတို့ဒီနေ့အသုံးပြုနေတာကစားတွေတောက်တွေခဲတွေလျက်တွေမျိုးတွေဝါးတွေသုတ်တွေဘယ်နှမျိုးလဲမလေးသူတို့တရားဟောတဲ့စိတ်တော်ကုန်တယ်အဲလိုဆိုတော့စားကြနဲ့ပတ်သက်လို့ဆိုလို့ရှိရင်အမောအမြတ်တွေပဲမြတ်စွာဘုရားကလူလေးရှိတယ်။တောင်းစရာနဲ့ပတ်သက်လို့ရှိရင်အမောအမြတ်တွေပဲလူလေးတန်းလေးပြင်းလေးတန်းလေးရှိတယ်။ခဲစရာနဲ့ပတ်သက်လို့ခဲတယ်ဆိုတာကဘုန်းကြီးတို့ခဲွယ်လို့မပြောဘူးလား။မပြောသေးတော့မုတ်ပဲသေးတာတို့ကြတော့သူ့ဘာလို့ခေါ်တယ်လဲ။ခဲွယ်အညာမှာတော့ဒါ၃လေးရှိတယ်။အချိုပွဲလို့၃လေးမရှိဘူး။အောက်ဘက်ကတော့အချိုပွဲလို့၃လေးဘုန်းကြီးတို့အညာစကားနေကြတော့ဒီနေ့ခဲွယ်ဘယ်လိုကတ်မယ်ခဲွယ်ဘယ်လိုကတ်မယ်လို့ပြောကြတယ်အဲတော့ခဲွယ်ဆိုတာကအပြောသီးတို့လိုဘုန်းကြီးတို့မဟုတ်လို့ခါမျိုးကိုခဲွယ်လို့ပြောသူတို့သုံးကြတယ်ဘောဇင်ဆိုတာဒီနေ့ဘောဇင်ဘယ်လိုကတ်မယ်ဘောဇင်ဆိုတာဆုံးကိုပြောကြတယ်အများကြီးအဲအညာမှာတော့သူကအဲဒီစာသုံးပေသုံးနဲ့ဘောဇင်ဒီနေ့ဘောဇင်ဘယ်လိုကတ်မယ်ခဲွယ်ဘယ်လိုကတ်မယ်လို့ပြောတာအခုဒီအောက်မှာကျတော့ဆုံးဘယ်လိုကတ်မယ်အချိုပဲဘယ်လိုကတ်မယ်ဆိုကြတယ်အချိုပဲဆိုတော့အချင်းတွေလည်းမပါဘူးလားဒါပေမဲ့အခါတွေလည်းမပါဘူးလားအဲ့ဒါတိတ်မပြည့်စုံခဲဝဲဆိုတာပြည့်စုံအဲ့လိုခဲဝဲကပ်ပြလို့ရှိရင်အမောမြတ်ကြီးတဲ့ခဲဝဲတွေကိုကပ်ပြီးတဲ့လျက်ဖွယ်တဲ့နောက်တကလျက်ဖွယ်ဆိုတာလည်းမရှိဘူးလားလျက်ဖွယ်တော့စားတဲ့အစာမျိုးကိုလျက်ဖွယ်လို့ခေါ်ပြီးတောက်ဖွယ်တဲ့မရှိဘူးလားတောက်ဖွယ်ကြလို့ရှိရင်အမောမြတ်ကြီးတဲ့တောက်ဖွယ်တွေကိုဆက်ကလူရမ်းပြီးအဲ့ဒါစားဖွယ်တောက်ဖွယ်ခဲဖွယ်လျက်ဖွယ်မျိုးဖွယ်ဟုတ်ပြီလားဒါကဝါပွေတဲ့မဝါလည်းမဝဘူးလားတချို့ကျတော့မဆုပ်ရဘူးလားအဲ့တော့အဲ့လိုစားပွဲတောက်ပွဲထဲပွဲလျက်ပွဲမျိုးပွဲဝါပဲဆုပ်ပဲဆိုတဲ့အာဟာရတွေကိုတဲ့ကောက်တဲ့အချိန်ကမှချုံမြင်ကောင်းမြတ်တဲ့အကောင်းအမွန်တွေကိုလည်းကတ်တဲ့အမွန်မြတ်တွေကိုပဲကတ်တယ်အညံ့တွေကိုကတ်လို့မရှိဘူးတဲ့ဟုတ်ပြီလားအဲ့တော့ကုသိုလ်ကံကအဲ့ဒီလိုကုသိုလ်ကံရှိတော့ဒီမြေကမြောက်တော့ဆက်ကပူဇော်သူပူဇော်ကြောင့်ဘုရားရှင်ပြမြင်ပဲလို့လက္ခဏာတော့ပေါ်လာလဲဆိုတဲ့ချိန်ကကျတော့တတ္တုတ္တရလက္ခဏာပါဠိလိုခုနပြည့်ချိုးတဲ့လက္ခဏာတဲ့ဘယ်နှနေရာပြည့်ချိုးလဲခြေဖမိုးတော်အဲ့ဒါပခုံးခြေဖမိုးတော်လက်ဖမိုးတော်ပခုံးတော်နဲ့ဂုတ်တော်ခုနှစ်ကျက်သုံးရက်သူ့ညရုပ်ပခုံးလက်ရုပ်ညတော်ခုနှစ်ပေါ်လီခြေတော်ဖမိုးလက်ဖမိုးနဲ့ဟုတ်လားညရုပ်ပခုံးလက်ရုပ်ရင်တော်ခုနှစ်ပေါ်လီစုမြော်မမျိုးစုမျိုးတင့်သွားဘုရားရှင်ဘုရားမြတ်ကြီးမှာတတ္တုတ္တရဆိုတော့ပြောမယ်ဆိုလို့ရှိရင်ဥပဝတ္တုဟတ္တိတုဥဒ္ဒရောဟောတိလက်နှစ်ဖက်လည်းပြည့်ချိုးတယ်ဒါပြည့်ချိုးတယ်ကိုယ်လက်ကိုကိုပြမတဲ့နှံကြည့်ပြည့်လာတိမ်ချောင်းလက်ပြည့်ချိုးရမယ်နော်အေးလက်နှစ်ဖက်လည်းပြည့်ချိုးရမယ်ခြေနှစ်ဖက်လည်းပါပြရမယ်ခြ
ခြေဖမိုးတော့နှစ်ဖက်ကလည်းပြည့်ချိုးရမယ်ခြေဖမိုးကပြည့်ပြည့်စုံစုံလေးအကျော်မပေါ်စီရဘူးကိုယ်ခြေဖမိုးကိုပြကြည့်အကျော်ပေါ်လားမပေါ်ဘူးလားပေါ်နေတယ်ပေါ်လို့ပေါ်တာမျိုးမဟုတ်ဘူးနော်အဲ့ဒါအကျော်မပေါ်ဘူးမြတ်စွာဘုရားမှာအဲ့ဒီအကျော်မပေါ်ဘူးတဲ့လက်ဖမိုးကလည်းပဲပြည့်ချိုးတယ်ခြေဖမိုးကလည်းဘာဖြစ်လဲပြည့်ချိုးတယ်လက်နှစ်ဖိုးကလက်ဖမိုးကနှစ်ဖက်ခြေဖမိုးကနှစ်ဖက်မရှိဘူးလားပခုံးတော်တဲ့ပခုံးကလည်းပြည့်ချိုးရတယ်ဘာလဲပြည့်ချိုးတယ်နောက်တော့ဂုတ်ကလည်းပြည့်ချိုးရတယ်ဟုတ်ပြီလားဒီတော့ဆိုတော့ခြေဖမိုးကနှစ်ဖက်လက်ဖမိုးကနှစ်ဖက်ပခုံးကတစ်ဖက်ဂုတ်ဆိုတော့ဘယ်နှခုလဲဒုက္ခပဲဒီပါသင်္ချာတော့သင်ရဖို့ကြတယ်ခြေဖမိုးနှစ်ဖက်လေလက်ဖမိုးကနှစ်ဖက်လေဘယ်လောက်ရသွားလဲလေးဖက်ပခုံးကနှစ်ဖက်လေဂုတ်ဆိုတော့ဘယ်လောက်ရသွားအမလီအဲ့ဒီခုနှစ်ခုပြည့်ချိုးတာအလိုလိုပြည့်ချိုးတာလားမေးလို့ဒီအတိတ်ဘဝတော့ကသူရဲ့ကျင်နာမှာစားဝယ်တောက်ဝယ်ဖဲဝယ်လျက်ဝယ်မြူဝယ်ဝါဝယ်စုပ်ဝယ်လို့ခေါ်တယ်အဲ့ဒါတွေကိုသူတဲ့ကမှာအမောအမြတ်တွေကြီးပဲလူသားနဲ့ကုသိုလ်ကောင်းမှုကကြောင့်ဘယ်နှခုပြည့်ချိုးတယ်ခဏခုပြည့်ချိုးခြင်းဆိုတဲ့လက္ခဏာပေါ်လာပြီးပါဠိလိုကသတ္တုတ္တရလက္ခဏာလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီလိုပြည့်ချိုးတဲ့လက္ခဏာပေါ်လာတာကအကျိုးလက္ခဏာပေါ်လာတာဗာလေဘယ်နှကတော့ချုံရင်ကကြတဲ့ဆိုရတာကဗာလေအကြောင်းတဲ့အကြောင်းကြောင့်အကျိုးမရဘူးလားဒါပြင်ကဘုန်းကြီးသိတ္တတွေပြောင်းပြန်ပြန်လိုက်တော့ဟိုတော့ကအတိတ်ဘဝတော့ကအညံ့နေကိုလှူခဲ့ရဲဆိုလို့ရှိရင်စားဝယ်တောက်ဝယ်ခဲဝယ်လျက်ဝယ်မျိုးဝယ်ဝါဝယ်စုပ်ဝယ်အညံ့နေလှူခဲ့ရင်ဒီဘက်ဘဝကျတော့ခြေဖမိုးပြည့်ချိုးလာပိန်နေလားလက်ဖမိုးပြည့်ချိုးလာပိန်နေလားပခုံးတစ်ဖက်ကလည်းပြည့်ချိုးလာပိန်နေလားခုတ်ကလည်းဘယ်လိုနေလဲဒီတိရတာပဲသူကဟုတ်ပြီလားကဲသူ့เจ้าနဲ့သူမလာဘူးလားအဲဒီကဒီခန္ဓာကိုယ်ကြီးဘယ်သူထုလုပ်တာလဲမေးလို့ရှိရင်ကံထုလုပ်တယ်လို့ဒါပြောရတယ်ဘယ်သူလုပ်တာလဲဘယ်သူကံလဲကိုယ်ကံလေကဲယောဂီတွေနှလာပါပါဖြစ်ခြင်းလားအလားမချောမမောဖြစ်ခြင်းလားဘယ်လိုပြောမလဲနှလာပါပါဖြစ်ခြင်းနှုတ်ခုလှတယ်ဘာဖြစ်လို့မလားအတိတ်တုန်းကတော့ကံမကောင်းလို့ပေါ့ဘာမကောင်းလို့လဲအဲ့ဒါကြောင့်မလို့အဲ့ဒီတရားကိုနားလိုက်ရလို့ရှိရင်အခုအတိတ်တုန်းကအကြောင်းကြောင့်ပြစ္ဆုတ်ကအကျိုးမပေါ်ဘူးလားနိဗ္ဗာန်မရောက်သေးဘူးဆိုလို့ရှိရင်အနာဂတ်ခန္ဓာမပေါ်ဘူးလားပေါ်ဦးမှာလားအနာဂတ်ခန္ဓာလှကျင်လားမလှကျင်လားလှကျင်လှသူဟုတ်ပြီလားဘယ်လိုလုပ်ရမှာလဲလှသူဆိုတော့ခုကကျင်လို့မရဘူးလားအဲ့လိုပြင်စေခြင်းလို့ခုပြောနေတာနော်ဘုရားရှင်ကလည်းမြတ်ကြီးဘုန်းကြီးတို့ဘုရားဖြစ်တယ်ဆိုတာအချောင်ဖြစ်တာမဟုတ်ဘူးလို့သိစေခြင်းလို့ဒီကုသိုလ်တွေပြုလို့ဒီလက္ခဏာပေါ်လို့ဒီလက္ခဏာတွေပေါ်လို့ဒီလိုဘုရားဖြစ်တယ်လို့သိစေခြင်းလို့ပြောတဲ့တရားဟုတ်ပြီလားအဲ့ဒါခြေတော်ဘုံလည်းဘုံလည်းပခုံးတော်နဲ့ဂုတ်တော်ခုနှစ်ရက်ဆုံးရပြုညာရုပ်ပခုံးလည်းရင်တော့ခုနှစ်ပါးလိရှင်းများမျိုးသူမျိုးတင်သွားလက္ခဏာလို့လက္ခဏာပေါ်လာမပေါ်လာဘူးလားအဲ့ဒီလက္ခဏာပေါ်လာခြင်းကြောင့်အကျိုးကဘယ်လိုရလဲဆိုတော့အယတာတထုအများကိုမပြတ်သုံးဆောင်တော်မူရပါတော့မြတ်စွာဘုရားအယကအကောင်းအမွန်ကြီးကြီးပဲမြတ်စွာဘုရားဖုံးပေးရတယ်တဲ့ဟုတ်ပြီလားဘာဖြစ်လို့အယကအကောင်းအမွန်ကြီးဖုံးပေးရလဲဆိုတော့ခုနှစ်ဌာနပြည့်ချိုးလို့ဘာဖြစ်လို့လဲအဲခုနှစ်ဌာနဘာဖြစ်လို့ပြည့်ချိုးတယ်လဲမေးလို့ရှိရင်ချုံရင်တောင်းတတ်တဲ့ဥစ္စာတွေကိုလှူဒန်းခဲ့လို့အကြောင်းကအကျိုးလက္ခဏာမဖြစ်သွားဘူးလားဒါကအဲ့ဒီအကျိုးလက္ခဏာကိုအကြောင်းတစ်ခါပြန်ပြုတော့အဲ့ဒီလက္ခဏာပေါ်လာခြင်းအကြောင်းကြောင့်လက္ခဏာကအကြောင်းတစ်ခါပြန်မဖြစ်သွားဘူးလားအရာသာမျိုးစုံအမောအမြတ်တွေကိုဖုံးပြီးသုံးဆောင်ရတာကအကျိုးလို့ဖြစ်သွားတယ်ဟုတ်ပြီလားအဲ့ဒါမှသိသိချာချာဘာပါလဲဆိုတဲ့ချိန်မှာကျတော့ရဝိညာဉ်ပရိသတ်ပြီးဆက်တဲ့ပြုတ်တဲ့စရိတ်ကအရာကကောင်းယုံဆိုရင်တော်ဟုတ်ပြီလားဘုရားမှာကောင်းတဲ့ကောင်းအောင်ဆိုတော့မလုပ်ရဘူးနော်အဲ့ဒါဆိုတော့ပြန်ပဲပြုတ်ကိုစီထမ်းမယ်ဆိုလို့ရှိရင်သူကသူအနေတော်ဆိုင်ရင်စားလို့တော့မကောင်းဘူးလားအိုင်းရစားလို့ရှိရင်ကောင်းလားမကောင်းတော့ဘူးအဲ့တော့သူတို့ဝတ်တုတ်ပြီးတော့တခါဆိုင်ကားမဆက်ကားမဆက်ပြီးမတွေ့ဘူးလားအဲ့ဒါဘာဖြစ်လို့စီထမ်းလွန်သွားလို့ဟုတ်ပြီလားဒါဖြစ်လို့လေစီထမ်းလွန်သွားတော့ကဲသူကဝါတယ်ဆိုတာဘာများတာလဲအချီများတာပဲဟုတ်ပြီအရင်များတာဒါစားထဲမှာတိကျပါလေဝါလုံးအကြည့်တယ်ဆိုတာဘာများကြလို့လဲပြောလို့ရှိရင်စီဆန်းလွန်သွားလို့တဲ့အစီအိမ်တွေကိုအလှလွန်သွားလို့တဲ့အဲ့ဒါကြောင့်လှူတယ်ဆိုရမ်းလှူရမှာဟ
ဒီလိုဆိုပိန်ကပ်နေတဲ့လူဘာလို့ပိန်ကပ်နေလဲဆိုတော့ကျန်6စီမစားမဲနဲ့သူလို့ဘာလို့ပိန်ကပ်နေလဲဆိုတော့ပြောမယ်6စီမစားနေတော့ဒီကမှာ6က6ရတယ်စားမယ်စီမစားအောင်ဆိုတော့မစားတော့ကောင်းပါလားဟုတ်ပြီလားပဲကျုပ်စီမစားမဲနဲ့လောင်းလူလို့ရှိရင်ဘယ်လိုနေပါလဲပိန်ကပ်နေရောဟုတ်ပြီလားအဲ့ဒါအတိကျတာဒီပါဠိတော်မှာတိကျပါလားဟုတ်ပြီလားအဲ့ဒါကြောင့်မိမိတို့မှာဖြစ်ပေါ်နေတဲ့ဥစ္စာတွေကဆိုကြည်ပြုကအတိပြုကအဟောင်းမကောင်းလေးငါကောင်းလေးငါဒီပြုကအတိပြုကအဟောင်းမကောင်းလေးငါကောင်းလေးငါဒီအခုပြုနေတာကပါလေအတိစံသိခေါ်တယ်နေ့စဉ်ပြုနေတာပြောနေတာကြံနေတာဒီပါလေစံသိတဲ့မပြုမပြောဘဲနဲ့မိမိတို့ကောင်းကျိုးဆိုးကျိုးတွေဖြစ်နေတာကပါလေအဟောင်းဟုတ်ပြီလားကောင်းကျိုးတွေလည်းရံခါမခံစားရဘူးလားမကောင်းကျိုးတွေလည်းရံခါမခံစားရဘူးလားအဲ့ဒါပါလေအဟောင်းနော်အဲ့ဒီအဟောင်းကိုသတိထားတချို့ကကောင်းပါရဲ့ကနေမကောင်းကျိုးတွေတွေ့တာလည်းမရှိဘူးလားတချို့ကျတော့မကောင်းဘဲနဲ့ကောင်းကျိုးတွေတွေ့နေရတယ်လည်းမရှိဘူးလားအဲ့ဒါကမှားတတ်တယ်ဟိုလူတစ်ချက်မှလည်းကောင်းတာမဟုတ်ဘဲနဲ့သူကြတော့ကောင်းကျိုးတွေရှိငါကြတော့ကောင်းပါရဲ့နဲ့မကောင်းဘူးမထူးပါငါလည်းသူ့လိုလုပ်မယ်ဆိုဒီလိုလုပ်တတ်တယ်မရှိဘူးလားအဲ့လိုလုပ်တဲ့အဲ့ဒီလိုဆိုလို့ရှိရင်မှားပြီတဲ့ဘာဖြစ်လို့မှားလဲလို့ရှိရင်ကြံတစ်ခုကိုပြုတဲ့အချိန်ကမှအကျိုးက3ပိုင်းပေးတာကိုသတိထားကြံတစ်ခုပြုရင်အကျိုးပဲ2ပိုင်းပေးတယ်ကောင်းတာပဲပြုမကောင်းတာပဲပြုပဲ2ပိုင်းပေးတယ်မြတ်ဘဝမှာ9ရက်9လ9တွင်မှာကောင်းတဲ့ကံကကောင်းကျိုးပေးမှ1ပိုင်းမရှိဘူးလားနောက်တော့နောက်ဘဝမှာပေးမဲ့ကံက1ပိုင်းအဲဒီနောက်ဘဝကနေပြီးတော့ဟိုတတိယဘဝဆိုတော့တတိယဘဝကနေနိဗ္ဗာန်ရောက်ပြီးတော့ပေးမဲ့ကံက1ပိုင်းလို့3ပိုင်းမရှိဘူးလားဒီဘဝမှာ9နှစ်9လ9ရက်အတွင်းဘုန်းကြီးတို့ကောင်းကျိုးပေးမဲ့ကံကပေးရင်မပေးရင်သူအဟောတိကဖြစ်သွားပြီဒုတိယဘဝမှာအကျိုးပေးမဲ့ကံကမကြံနေဘူးလားကဲကိုကနောက်ဘဝရောက်သွားပြီနောက်ဘဝမှာကောင်းနေဒီဘဝကလိုက်လာတဲ့ကံကိုမြင်လားမမြင်ဘူးနောက်တော့တတိယဘဝကနေနိဗ္ဗာန်ပြီးတော့လိုက်တဲ့ကံကလည်းကြံသေးတယ်ဟုတ်ပြီလားအဲ့တော့ဒီကံကကြံနေတော့ तू ကခုမကောင်းတာကောင်းတာမဆိုင်ဘူး तू အကျိုးပေးတာ तू ကပေးမှာလေနော်ဘယ်တော့ကိုမမြင်တဲ့ကျကောင်းတာရဲ့သားနဲ့မကောင်းကျိုးပေးတယ်ဆိုတော့နောက်ကလိုက်လာတဲ့ကံတဲ့ဟုတ်ပြီလားမကောင်းပဲနဲ့ကောင်းကျိုးတွေရနေတယ်ဆိုတာလည်းနောက်ကလိုက်လာတဲ့ကံလို့သဘောပေါက်အဲ့ဒါကိုမမြင်ရဘူးအဲ့လိုမမြင်ရတဲ့အတွက်ကြောင့်မိမိတို့တချို့များအကောင်းကြီးရပြီးတော့မှတကျင်ဘုံနဲ့ဘုံနဲ့မကောင်းကျိုးပေးတာတွေမရှိဘူးလားအဲ့ဒါကြောင့်ကုသိုလ်တချို့ကြတော့ကောင်းတာရဲ့သားနဲ့မကောင်းကျိုးပေးတယ်တချို့ကြမကောင်းပဲနဲ့ကောင်းကျိုးပေးတာတွေရှိနေတယ်ကိုကမမြင်ရဘူးဒါကြောင့်ရှင်းလူကြီးတွေပြောတဲ့စကားရှိတယ်ဗါလဲလန်ထမ်းလာတော့မြင်ရတယ်ကြံထမ်းလာတာဗါဖြစ်တယ်မမြင်ရဘူးတဲ့ဟုတ်ပြီလားဒီကြကကိုယ်မှဒီလိုမကောင်းကျိုးပေးမယ်တာဆိုလို့ရှိရင်သောသောပြည့်ကျိုးတင်ပြီးတော့ပြကာကွယ်ရင်လည်းမကာကွယ်ဘူးလားကာကွယ်ရမှာပေါ့ဒါပေမဲ့အဲ့ဒါမြင်ရလားအဲ့ဒါကြောင့်မမြင်ရတဲ့ကြောင့်လှုပ်တဲ့ကုသိုလ်ကောင်းမှုကံဒီဖြည်းဖြည်းလိုရမှာလားဉာဏ်စွာလိုရမှာလားတရားကဘာဟောလဲဆိုတော့အဘိဓရေရကလျာဏီကုသိုလ်ကောင်းမှုတို့ကိုအဘိဓရေရပြင်းများစွာပြုလုပ်ကြကုန်ရ၏ကုသိုလ်ကောင်းမှုကိုပဲလိုရမှာလေဉာဏ်လုံးတဲ့ဟုတ်ပြီလားဒါဖြစ်လို့လဲဆိုတော့ကိုကနေ့သိမလားညသိမလားပြောနိုင်လားအေးဒီလသိမလားနောက်လသိမလားလည်းပြောနိုင်လားဒီနေ့သိမလားနောက်နေ့သိမလားလည်းပြောနိုင်လားကုသိုလ်ကိုမြန်မလုပ်တော့ကုသိုလ်မလုပ်ဘဲနဲ့သိသွားတော့မရှုံးလားရှုံးနေဟုတ်ပြီလားဒါကြောင့်ဘုန်းကြီးတို့ဒီတရားကိုဟောတာကအဲ့ဒီကံကံရဲ့အကျိုးကိုနားလည်ပြီးတော့မှကြောင်သိဆောင်လိုက်တာတွေကိုရှောင်ဖို့လုပ်တဲ့ဆိုသောစိတ်ကလုံးမဟောတဲ့တရားနော်အဲ့ဒါတို့ဒီလက္ခဏာဒီငါတို့ခင်ဗျာဘာလုပ်ခဲ့တယ်လဲဘာလို့မြတ်စွာဘုရားအကောင်းမှုနေကြီးတယ်သူကတားတယ်ဆိုတာမပေါ်လာဘူးလားဘုရားမို့လို့သူရတာလားမဟုတ်ဘူးသူ့မှာကြံကိုယ်တွေကအကောင်းမှုကိုအတူခံတတ်တဲ့လက္ခဏာကပါလာလို့သူရတယ်ဟုတ်ပြီလားကဲလူဖြစ်ပြီးတဲ့ချိန်ကကျတော့အကောင်းမှုမစားနိုင်တဲ့လူလည်းမရှိဘူးလားရှိတယ်အကောင်းမှုကိုစားလို့မရဘူးအဲ့ဒါဘယ်သူကတားတာလဲကံကတားတာမစားနဲ့မစားလို့မရဘူးကံကတားတာဟုတ်ပြီလားတချို့ကြတော့အကောင်းမှမဆင်းရဲတဲ့ချမ်းသာတဲ့မစားဘူးအကောင်းမကြိုက်တဲ့လူမရှိဘူးလားစားနိုင်တယ်စားလည်းဘာမှမဖြစ်ဘူးဟုတ်ပြီလားအဲ့လိုကြွာသွားတယ်ဒါကြောင့်မလို့ဒုက္ခကမြေယသတ္တကိုဆက်ကပ်ဖို့တော့လူဘုရားကြောင့်ခြေတော်ဘုံမို့လက်ဘုံမို့တော့ပခုံးတော်နဲ့သောတာခဏကျသုံးလျက်ဖြုတ်ဖြုတ်ညာယုပခုံးလေရောညွန်တော်ခဏပါဠိသူမြတ်မညုသူပြုတင်စာအရသာဖြင့်
သူရတဲ့လက္ခဏာဖြင့်အယတတထုမြတ်ကိုမပြသုံးဆောင်တော်မူရပါတော့မြတ်စွာဘုရားဆိုသူလက္ခဏာနဲ့သူလာတာနော်နောက်တစ်ခါဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်စစ်ဖွဲ့စကားပေးကြောင်းများ၏စီပါဆောင်တဲ့ကိုလိုသိကို၄ဆင့်သိညို့သူ့ကိုထောက်ထားကောင်းမှုအားကြောင့်ဟောဤကုသိုလ်တွေသိကြောင်းနော်ဘုန်းကြီးတို့ဘုရားရှင်ကိုယ်တော်မြတ်ရဲ့အတေရှိတာကဘာတုန်းကဘုန်းကြီးတို့ဘာလုပ်ခဲ့လဲသင်္ဃာတရား၄ပါးနဲ့အကြည့်လုပ်ခဲ့သည်ဘာတရား၄ပါးလဲသင်္ဃာတရား၄ပါးဘာတရားတွေလဲသင်္ဃာတရား၄ပါးတော့ဘုန်းကြီးတို့နိုင်ငံရေးလို့ပြောလို့ရှိရင်စီယုံရေးတရား၄ပါးပဲဘာတရားလဲစီယုံတရား၄ပါးကိုမှတ်တာဘုန်းကြီးတို့အလားဒါနပေးကမ်းခြင်းတပါးဟုတ်ပြီလားတရားဝိဇ္ဇာချစ်ွက်သောစကားကိုပြောဆိုခြင်းအတ္တတရိယာသူအကျိုးကိုဆောင်ခြင်းသမဏတ္တကိုယ်တူကျင့်ခြင်းလို့ဘယ်နှမျိုးလဲဒါလည်းမိပြန်ပြောမယ်ဒါနပေးကမ်းစွန့်ကြဲခြင်းဟုတ်ပြီလားတရားဝိဇ္ဇာချစ်ွက်သောစကားကိုပြောဆိုခြင်းအတ္တတရိယာသူအကျိုးကိုဆောင်ခြင်းသမဏတ္တဓာန်တူထားခြင်းဘယ်နှမျိုးလဲအဲဒီ၄မျိုးဟာစီဝင်တရားပဲဒီ၄မျိုးသာရှိလို့ရှိရင်အဲ့ဒီပုဂ္ဂိုလ်နောက်ကိုပြိဿတရားတခါတည်းတယုံယုံလိုက်တယ်နော်ကြပြောမယ်ဆိုလို့ရှိရင်ကဲဒါနပေးတာကမ်းတာကိုမကြိုက်တဲ့လူများရှိသေးလားဘယ်သူမှမရှိဘူးပေးတာကမ်းတာလူတိုင်းကြိုက်တာဟုတ်ပြီလားကိုယ်ဘာပဲပေးကောင်းတာပဲမကောင်းတာပေးတယ်ဆိုလို့ရှိရင်လူကြိုက်တာပဲဇဂပုံပဲလို့ရှိတယ်ပေးကမ်းတတ်တော်ချစ်သေးကြော်သည်ပေးကမ်းတတ်ပါတယ်လေအေးပေးကမ်းတတ်တော်ချစ်သေးကြော်သည်မပေးမလူမုံစေးဟူ၏တဲ့မပေးမလူဒါသေးလေမုံစေးဟုတ်ပြီလားကဲဘုန်းကြီးပြိဿတွေချစ်သေးတောက်မလားမုံစေးတောက်လားဒါသေးတောက်ပါတယ်ကွာပေးကမ်းတတ်တော်ချစ်သေးကြော်သည်ပေးကမ်းရင်ပါတယ်လေခွေးတကောင်ကိုသွားလို့ရှိရင်အများအားဟောင်းနေတဲ့ခွေးသွားပြီးတော့စမ်းကြည့်ရန်ဒီယူတာတင်ရကလေးယူတာပြစ်နေရတော့ကြအဲ့ခွေးကိုဟောင်းလားလာလို့ရှိရင်ကျိုးနေရောဟုတ်ပြီလားဒါမလို့ကျိုးတာလဲပေးလို့နော်အဲ့တော့ပေးတာဆိုတိရစ္ဆာန်တော့မကြိုက်ဘူးလားကြိုက်တယ်အခုဒီမှာကဘာပြောလဲဆိုတော့အဲ့ဒီပေးခြင်းတွေကပေးခြင်းတွေမှာတရားကိုပေးခြင်းဒီအများဆုံးဘာကိုပေးတာအများဆုံးလဲတရားကိုပေးတာအများဆုံးပေးတယ်ဆိုတာကမြန်မာလိုပြောလို့ရှိရင်ပေးတယ်ပေါ့ဘာကြီးလို့ရင်ကြီးအောင်သုံးလို့ပြောရင်လှူတယ်ပါတယ်ကွာပေးခြင်းကပေးခြင်းသူခြင်းကသူခြင်းနဲ့ဘာကိုလှူတာအများဆုံးလဲတရားကိုလှူတာအများဆုံးတဲ့ဘာလှူတာအများဆုံးလဲဆိုကြည့်အလှူအများရှိလေညာတရားအလှူအများဆုံးဒီအလှူအများရှိလေညာတရားအလှူအများဆုံးဒီအလှူအများရှိလေညာတရားအလှူအများဆုံးဒီအလှူတကအလှူတမှာပဲအလှူအများဆုံးအေးတရားအလှူဒီဘာပဲလို့မြတ်တယ်လို့ခေါ်ရင်အကြံဉာဏ်ပြောလို့ရှိရင်ဒီပစ္စည်းတွေလှူခြင်းတော့လှူဆိုပါတော့ဟာဒီစัจ java လာတိုက်ကြလုံးအပြည့်ပုဂ္ဂိုလ်တယောက်တည်းကိုပစ္စည်းတွေအမျိုးစုံလှူအဲဒီအလှူခံရတဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်ရောက်မလားပစ္စည်းအလှူခံလို့နိဗ္ဗာန်ရောက်မလားမရောက်ဘူးဟုတ်ပြီလားဒီပစ္စည်းတွေ300ဆွဲရတော့ရှိမယ်သူ့မှာချမ်းချမ်းသာသာတော့ဖြစ်မယ်နိဗ္ဗာန်တော့ရောက်မှာဒီပစ္စည်းအဆွဲပြီးတော့ရံမျိုး၅ပါးနဲ့လည်းမတွေ့နိုင်ဘူးလားတွေ့နိုင်လေဒီပစ္စည်းဆွဲလမ်းမတော့သိလို့ရှိရင်လည်းအပယ်လည်းမကြနိုင်ဘူးလားကြားဆိုင်ဘူးဟုတ်ပြီလားဒီပစ္စည်းကိုအတူခံရရုံတက်တယ်နဲ့တော့နိဗ္ဗာန်ရောက်မှာလားနိဗ္ဗာန်တည်းမပြောရနဲ့ဘုန်းကြီးနဲ့နတ်ပြည်လည်းရောက်မှာလားမရောက်ဘူးဟုတ်ပြီလားအဲဒါကြောင့်မလို့အတူအများရှိနေညာတရားအတူအများဆုံးပြီးဘာအတူဒီအများဆုံးလဲတရားအတူဒီအများဆုံးနဲ့ဘာဖြစ်လို့တရားအတူများတယ်လဲမလို့ရှိရင်နိဗ္ဗာန်ကိုပို့ပေးတာဘယ်အတူကပို့ပေးလဲတရားအတူကပို့ပေးသည်ဘယ်အတူကပို့ပေးလဲတရားအတူကအတူမခံရလို့ရှိရင်နိဗ္ဗာန်ရောက်မလားတရားရဲ့ပြိစိကဗုဒ္ဓရဲ့နှစ်စုအဲ့ဒီနှစ်စုမှခြံတာကျန်တဲ့ပုဂ္ဂိုလ်ကြီးတာဝကလို့ခေါ်ဘာလို့ခေါ်တာလဲတာဝကဒီဘုရားတရားကိုမနာရပဲနဲ့နိဗ္ဗာန်ဘယ်ပုဂ္ဂိုလ်မှမရောက်နိုင်ဘူးရောက်လားအဲ့ဒါကြောင့်မလို့ပြီးတော့ဘုရားရှင်ကိုရမြတ်ကြီးပွင့်လာတဲ့အခါမှာလည်းအဲ့ဒါလည်းသတိထားဘုရားရှင်ကိုရမြတ်တို့ပွင့်တဲ့ဘုရားတွေကလူတွေကိုနိဗ္ဗာန်မပို့လားပို့လားတခုံးနဲ့ထမ်းပို့လား
ဘာနဲ့ပို့တာတရားနဲ့ပို့တာဟုတ်ပြီလားဒါပေမဲ့တရားမနာရလို့ချင်းဘုရားနဲ့တွေ့တယ်လို့ခေါ်မလားရသော်ပြလက်တဲ့တုန်းကဘုရားတရားမနာရင်ဘုရားနဲ့တွေ့ပါလားအခုလည်းပဲတရားမနာလို့ချင်းဘုရားသာသနာနဲ့တွေ့တယ်လို့ခေါ်မလားမခေါ်ဘူးဟုတ်ပြီလားဘုရားကပြိဋိဘံသံတော်ဘုရားတော့ရှိသေးလားဒါပေမဲ့ဘုရားရှိတယ်ဟုတ်ပြီလားဘုရားဘာလို့ရှိလဲဆိုလို့တရားရှိလို့ဘုရားရှိတယ်ဘာရှိလို့ရှိတာလဲတရားကိုယ်တိုင်ကဘယ်လိုပြောခဲ့လဲဆိုတော့ပြိဋိဘံသံဃာနည်းမှာကျေနန္ဒရှင်မြတ်ကမြတ်စွာဘုရားပြိဋိဘံသံဃာရေးလို့ဆိုတော့တက္ကပောင်ကြီးကိုဆဲပြီးတော့သူကမိုးနေပါဆဲငိုရတက္ကပောင်ဆဲပြီးတော့မိုးနေတယ်ဘယ်လိုမိုးလဲဆိုတော့ဘုရားရှင်ဗရမကြီးတဲ့ပြိဋိဘံသံတော်မေငါမှလည်းအထက်မဲ့ဖို့အတွက်လုပ်เสียကိစ္စတွေကြီးတယ်ငါမှဆရာမရှိတော့ဘူးဆိုတော့မှဆရာမရှိတော့လို့ဆိုတော့ငိုတာဟုတ်ပြီလားအဲ့ဒါငိုတာကိုမြတ်စွာဘုရားကကြားတော့သိတော့အနာဂတ်ယဟန်တစ်ပါးကဟာအနန္တဘယ်သွားလဲအချင်းညာကတကားပေါင်းဆွဲပြီးတော့ငိုနေပါတယ်ခင်ဗျာဘာခေါ်ကြည့်သားဆိုတော့ခေါ်လာစိတ္တအနန္တပြင်ဘယ်သွားလဲတပည့်တော်ဟိုမှာငိုနေပါတယ်ခင်ဗျာတဲ့ဘာဖြစ်လို့ငိုတာလဲမြတ်စွာဘုရားရှင်ပြိဋိဘံပြိဋိဘံဇာနောမေတပည့်တော်မှလည်းပဲလောက်ရကိစ္စတွေရှိသေးတယ်လို့ဆိုပြီးတော့တပည့်တော်တွေးပြီးတော့ငိုနေပါတယ်ခင်ဗျာစိတ္တအနန္တမစိုးရင်နဲ့မပူဆွေးနဲ့မငိုကြည့်နေဟုတ်ပြီလားစိတ္တအနန္တမစိုးရင်နဲ့မပူဆွေးနဲ့မငိုကြည့်နဲ့ငါဘုရားရှင်ကိုယ်တော်မရှိတော်လဲငါဘုရားရှင်ကိုယ်တော်ဟောကြားတော်မူခဲ့တဲ့သုတ်ဝိနည်းအဘိဓမ္မာလို့ခေါ်တဲ့ဓမ္မဝိနည်းတို့သည်သုတ်ဝိနည်းအဘိဓမ္မာလို့ခေါ်တဲ့ဓမ္မဝိနည်းတို့သည်ငါဘုရားရှင်ကိုယ်တော်မရှိတဲ့ချိန်ကမှတင်တို့ရဲ့ဆရာဘုရားဖြစ်လိမ့်မယ်ရသော်ဘုရားဟောတဲ့သုတ်ဝိနည်းအဘိဓမ္မာဆိုတာမရှိဘူးလားအဲဒီသုတ်ဝိနည်းအဘိဓမ္မာတို့သည်ငါဘုရားမရှိတဲ့ချိန်ကမှတင်တို့ရဲ့ဆရာဘုရားဖြစ်လိမ့်မယ်တဲ့အဲ့ဒါဝိနည်းတို့ရဲ့ဆရာဘုရားဒီပါလေတရားဆရာဘုရားဒီပါလေအဲ့ဒါနဲ့တရားမှမနာလို့ဆိုဆရာကျင်းနေတဲ့ပုဂ္ဂိုလ်ဘုရားကျင်းနေတဲ့ပုဂ္ဂိုလ်နဲ့မတူဘူးလားလိမ္မာရေးကြရှိမှာလားမရှိဘူးဟောအေးအဲ့ဒါကြောင့်မို့လို့တရားနဲ့တွေ့လို့ရှိရင်လည်းပဲဘုရားနဲ့တွေ့တာနဲ့တူတယ်တဲ့ဘာနဲ့တွေ့မှာဘာနဲ့တွေ့တာတရားမတွေ့လို့ရှိရင်ဘုရားနဲ့တွေ့တာဘယ်လိုရှင်ဝဂ္ဂတိဟောတဲ့နေရာမှာတိုက်ရဟောထားတယ်ယာယဝကတိတတ္တမံသောမပတ္တိတန်ဤတော်ဘာမြင်မှတွေ့တာဘုရားမြင်တာလေတရားကိုသိမှမြင်မှဘုရားကိုသိရမြင်ရရောက်တယ်တဲ့တရားကိုမသိမမြင်တဲ့ပုဂ္ဂိုလ်ဒီဘုရားကိုမြင်လောကရဲ့တရားကတော့ဘုန်းကြီးကြောင့်သူတတ်တဲ့မြတ်မှတ်တဲ့တွေကိုသင်ပေးလိုက်တဲ့ချိန်ကကြတော့အကုန်လုံးတတ်တယ်ခဏလေးဆိုဉာဏ်ကောင်းတာဒါတော့ဘုန်းကြီးကြောင့်ကတပည့်တော်တဲ့နောက်ကသင်ပေးဖို့ရငါမှလည်းမရှိတော့ဘူးမင်းတို့ငါတတ်တဲ့ပုံပြီးဆိုတော့တပည့်တွေတော့ဆွဲပြီးဒါဆိုတော့သူတို့ကတော့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ဆိုတော့ပြန်ရှင်းလာတယ်ဒီတရားကဝတ္တရားမှမြင်ငွေခြင်းကလည်းမဖြစ်သေးဘူးတရားရတယ်ဆိုရင်ဝတ္တရားကမြင်ငွေရတယ်ဒါကမြင်ငွေရတယ်တို့ဝတ္တရားလည်းမမြင်ငွေသေးဘူးတဲ့ကိလေသာလည်းမချုပ်သေးဘူးကိလေသာလည်းမငြိမ်းသေးဘူးကိလေသာလည်းမကုန်သေးဘူးမဲ့လည်းမရဘူးနှုတ်ကလည်းမရဘူးဒီတရားကတရားထုပဲသူတို့ကဘာတရားလို့ဆုံးဖြတ်ကြတယ်တရားအစစ်ဆိုရင်ဝတ္တရားကဘာဖြစ်ရလဲမြင်ငွေရတယ်ကိလေသာငြိမ်းရတယ်ကိလေသာချုပ်ရတယ်ဟုတ်ပြီလားနှုတ်ရရတယ်နှုတ်ရရတဲ့အခုတော့ကိလေသာလည်းမမြင်ကိလေသာနဲ့ကြုံမဲ့လည်းမရနှုတ်ကလည်းမရတော့ဒီတရားဒီတရားထုပဲလုံးလုံးတရားဆိုတော့ရှိကိုရှိရအောင်မယ်ဆိုတော့ဖက်ပြတော့မချဘူးလားဒီလိုကကြတော့နှစ်ယောက်တွဲမှာသွားတယ်နဲ့တရားကျလန်းကြကြကိုအရင်ဆုံးလုံးလုံးလုံးရည်တရားပြီးတဲ့ပုဂ္ဂိုလ်ကမတည်သေးတဲ့ပုဂ္ဂိုလ်တရားတော့ဟောချီဒီတိကခါကြဒီဒီမှာဘုန်းကြီးပြိဿတွေဘုရားကလည်းပွင့်ကာကဖြစ်နေတော့သူတို့အဲ့တော့နောက်ကတရားလိုက်ကြတော့ဘယ်သူမှသွားပြီးတော့ရှင်အတ္တိနဲ့သွားပြီးတာဘယ်သူနဲ့တွေ့တာရှင်အတ္တိနဲ့တွေ့တော့ရှင်အတ္တိတွေ့တဲ့သူဟာဒီပုဂ္ဂိုလ်ကလုံးဝတရားပြီးတဲ့ပုဂ္ဂိုလ်ဖြစ်ရမယ်သွားဖို့လာဖို့နေဖို့ထိုင်ဖို့ကြည့်ဖို့ရှုဖို့ကိုယ်ကိုစပ်ဖို့အင်မနာအင်္ဂရိယလို့ဆိုအတ္တနောက်ခံလိုက်တာဒီနေရာမှာဆင်းလဲစားလဲစားဖို့နေရာတွေကရှင်းပြီးတော့အဲ့တော့ဆင်းတွေကပြင်ပြီးတော့ဆင်းထုံးပြီးတဲ့တရားတွေအဲ့ဒါနောက်တရားပြေးတော့တာဟုတ်ပြီလားမေးတော့ဟောငါကခုနရဟန်းပြစ်တာကရှိသေးတယ်ငါတရားငယ်ငယ်တော့မဟုတ်တတ်ဘူးတဲ့အာအရှင်ကြီးကမေးတာများတာဗราဏမဟုတ်ဘူးဗျာအငတ်ကျုပ်ကဗราဏတဲ့တတိတော့အကျေချက်ပြီးတော့ယူမယ်ဗျာအရှင်ကြီးကဟောရမှုပါဗျာဘာဟောလဲဆိုလို့ရှိရင်ဒုက္ခနဲ့သမုဒယနှလုံးဟောတာဘာနဲ့ပါဟောတာအကျိုးဒုက္ခသစ္စာတရားတို့ဒီအကြောင်းသမုဒယကြောင့်ဖြစ်ကုန်ပြီလို့ငါတို့ဘုရားဟောတယ်ဒါပဲဟောလိုက်တာအကျိုးမှန်တယ်ကဘာသစ္စာလဲဒုက္ခသစ္စာအကြောင်းမှန်တယ်ကဘာသစ္စာလဲသမုဒယသစ္စာအဲ့ဒါဟောဘာပြောလဲ
ကျိုးဒုက္ခသစ္စာတရားမှန်များကြီးအကြောင်းတမှုကြောင့်ဖြစ်တယ်လို့ငါတို့ဆရာတရားဟောတယ်လို့ပြောလို့ပြောတော့ဒါလေးကိုဟောလို့တော်ပါတော့တော်ပါဖြစ်သွားပြီဟုတ်ပါလားတရားကနှလုံးသားနှလုံးနဲ့ဒုက္ခသစ္စာနဲ့သမုဒယသစ္စာနှလုံးနဲ့နားတော့တော်မဖြစ်သွားဘူးအဲ့ဒါနဲ့သူတငယ်ချင်းကိုပြန်ပြီးတော့အဲ့ဒါခေါ်တော့သူတငယ်ချင်းဒီမှာမကလာအလောင်းလည်းတော်တော်မဖြစ်သွားဘူးလားဖြစ်သွားတယ်ဘာသာလို့ဖြစ်တာတရားနာရလို့အဲ့ဒါကြောင့်မလို့ရသော်ဘုရားနဲ့တိစ္ဆကဗုဒ္ဓမာရကကျန်တဲ့ပုဂ္ဂိုလ်ဒီတရားမနာလို့ရှိရင်တရားရမရဘူးအဲ့ဒါကြောင့်တရားအတုကဘလောက်အကျိုးကြီးလဲလို့ရှိရင်ဘုန်းကြီးပြိဿတ်တွေဒါကပြောကြလို့ကဓမ္မစัจ java လာတိုက်တဲ့တုံးရှိအဲ့ဒီအတွင်းမှာဘုရားတို့တိစ္ဆကဗုဒ္ဓတွေဟန္တာတွေကတကားနဲ့တကားဆင့်ဆင့်ဆက်ဆက်ပြီးတော့မှဟိုဘက်ပြီးတော့ဒီဘက်ပြီးတော့တလုံးနဲ့ကိုတဲထဲသလိုထည့်တာတိစ္ဆကဗုဒ္ဓယဟန္တာတွေရည်တက်လို့ရတာစัจ java လာတိုက်တဲ့လို့အပြည့်ပဲအဲ့လိုများတဲ့ပုဂ္ဂိုလ်ကလည်းမမြတ်ဘူးလားများလည်းမများဘူးလားအဲ့လိုများလာတဲ့ဘုရားတိစ္ဆကဗုဒ္ဓယဟန္တာရှင်များတွေကိုသံဃာအကောင်းဆုံးသောဆန်းဘုန်းကြီးဓမ္မဆန်းတစ်ပိတ်တစ်လုံးအပြည့်လှူတကားဓမ္မဆန်းဘယ်လောက်ပြရမှာလဲတစ်ပိတ်တစ်လုံးအပြည့်သင်္ကန်းကလည်းမပြောင်းမှုအရှင်းရှိတဲ့သင်္ကန်းအင်္ဂလာတိစ္ဆနိနဲ့သင်္ကန်း30လူဣသုတွေလို့ခေါ်တယ်ပေါ့ဟုတ်ပြီလားကျောင်းကလည်းအဲ့ဒီဘုရားတဆူတဆူတပါးတပါးကိုဒီတွင်ကျောင်းတော်ရှိတဲ့ကျောင်းကြီးတွေတစ်ခါဆက်ပြီးတော့လှူစနေလာခေကလည်းပဲအဲ့ဒါသောတာတို့စီဦးတို့တင်နေတို့ကြားတို့လို့အဲ့ဒီသုတုမတုတို့သိနေတပိတ်တစ်လုံးအပြည့်အပြည့်လှူနေလာအဲ့ဒီအလှူကြီးကဘယ်တော့တန်ဖိုးရှိတယ်ဘယ်တော့အကျိုးကြီးတယ်လို့ပြောလို့ရဘာဖြစ်လို့လဲဆိုတော့ပစ္စည်းတွေကလည်းမကောင်းလား။ကျောင်းကလည်းအကောင်းစား၊သင်္ကန်းကလည်းအကောင်းစား၊ကျောင်းကလည်းဇေတုံကျောင်းလောက်ရှိတဲ့ကျောင်းကြီးတွေပုဂ္ဂိုလ်ကလည်းရည်တက်လို့မရဘူး။အဲ့ဒါတော့သူကအတူကြီးအကျိုးမကြီးကကြီးတာ။ဘာဖြစ်လို့အကျိုးကြီးလဲဆိုတော့အတူကပုဂ္ဂိုလ်တွေကမြတ်လဲမြတ်တယ်၊များလဲများတယ်မများဘူးလား။မြတ်လဲမြတ်တယ်၊များလဲများတယ်ပြီးတော့သူပဲပစ္စည်းတွေကလည်းမမြတ်ဘူးလား။မြတ်တယ်ကျများလဲများဘူးလား။အဲ့ဒါကအကျိုးကိုရည်တက်မယ်ဆိုရည်တက်လို့တော့ရတာ။ဒါပြင်လည်းအဲ့လိုအကျိုးတွေကြီးတယ်လို့ဆိုရင်လည်းအဲ့ဒီအတူပွဲကြီးမှာတပါးကနေပြီးတော့မှငါဓမ္မအာဓမ္မသဥပ္ပဒမဝိပါတိနောအာဓမ္မနိရိယာနေတိဓမ္မောပါတိတုကတိတရားဟောလိုက်တော့သုံးသွားပြီတရားများလား32လုံးပဲရှိတယ်တရားအဲ့ဒီလောက်တရားအလှပေးလိုက်တဲ့အလှရဲ့အကျိုးကိုဘုန်းကြီးတို့256စိတ်သိဘယ်နှစိတ်လဲ256စိတ်တစ်စိတ်ကမှခဏကအတူကြီးအကျိုးကမသိဘူး။ဒါမကွာဘူးလားကွာလား။ခဏကအတူကြီးအကျိုးမကြည့်လို့လားကြီးလို့လား။ကြီးတယ်ကြီးတယ်နဲ့ခဏကတရားအတူကများလား။နာယဓမ္မအာဓမ္မောကဥပဒမဝိပါကိနောအာဓမ္မနိယနေတိဓမ္မောပါတိတုကတိနဲ့32လုံးပဲရှိတယ်အဲ့ဒီလောက်ကလေးဟောလိုက်တဲ့တရားအတူရဲ့အကျိုးကို256တစ်စိတ်ကမှခဏကအတူကြီးကမသိဘူး။ဒါဖြစ်လို့လဲဆိုတော့ခဏကအတူကြီးကိုသူရပြီနဲ့အဲ့ဒီပုဂ္ဂိုလ်အတူကပုဂ္ဂိုလ်တွေမှာနိဗ္ဗာန်ရောက်မှာလားမရောက်ဘူးခဏကတရားအတူကိုအတူကနိဗ္ဗာန်မရောက်နိုင်လားရောက်နိုင်တယ်အဲ့ဒါကြောင့်မလို့တရားအတူမခံရရင်ဘုန်းကြီးစိတ်ဓာတ်တွေမရှုံးလားရှုံးလားအဲ့ဒါကအတူတကအတူတမှာဘယ်အတူကြီးအများဆုံးလဲအဲ့ဒါတရားမင်းကတခါတော့ကမြတ်စွာဘုရားအတူတကအတူတဘယ်သူအများဆုံးလဲဆိုတော့တရားအတူအများဆုံးလို့သိသွားတော့တရားမင်းကမြတ်စွာဘုရားစောက်တာလေးရှိမြတ်စွာဘုရားအခုတော့ဒီခုခါမှာအတူတကအတူတမှာတရားလေးအများဆုံးလို့သိတာပဲဘုရားဘယ်လိုမြတ်စွာဘုရားတတိယသဝကယဟန်ယောက်ျားယဟန်မင်းကလူယောက်ျားလူမင်းတို့တရားအတူတူပြီးတိုင်းတူပြီးတိုင်းတရားနဲ့စပ်တဲ့ကုသိုလ်တွေပြုပြီးတိုင်းတရားနာပြီးတိုင်းနာပြီးတိုင်းတရားဟောပြီးတိုင်းတရားအထုပြီးတိုင်းတတိတော်ကိုအမျှပေးပါတဲ့တရားမင်းကပါတောင်းတယ်တရားမင်းကအမျှတောင်းတယ်ဟုတ်ပြီလားတရားမင်းကြီးကိုယ်တော်ကတော့အမျှတောင်းတယ်ဆိုလို့ရှိရင်အမျှရလို့ရှိရင်ဘုန်းကြီးတို့ပြိဿပြီးကျွတ်လို့ကတော့ဘုံမကြည့်တဲ့ပုဂ္ဂိုလ်ကဘုံကြည့်မသွားဘူးလားတကုံးမကြည့်တဲ့ပုဂ္ဂိုလ်ကတကုံးမကြည့်သွားဘူးလားအမျှရတယ်ဟုတ်ပြီလားအဲဒီကတရားမင်းကအမျှတောင်းတော့မြတ်စွာဘုရားကနာမည်မိုးတော့အနည်းငယ်တူညာနေခေါ်ပြီးညာနာမြတ်ဥစ္စာတို့ဒီလိုဒီကနေ့ကနေစပြီးတဲ့ချိန်ကကျတော့တရားနဲ့ပတ်သက်တဲ့ကုသိုလ်ပြုပြီးတာလူနာပြမှာတတ္တဝအနန္တမှန်များတွေကိုအမျှဝေတဲ့မြတ်စွာဘုရားကတော့တရားမင်းလို့ကွက်မပြောတော့ဟုတ်ပြီလားလူနာပြမှာတတ္တဝအနန္တမှန်များတွေကိုအမျှဝေတရားမင်းတောင်းတာချက်ကိုအကြောင်းပြုတော့အားလုံးကိုအမျှမဝေထားဘူးလားအဲ့ဒါကဘုန်းကြီးတို့ကတရားတစ်ချိန်ချအထုပ်ပြီးအထုပ်ပြီးအမျှဝေတာဘာလို့ဝေလဲဆိုတော့သဘောပေါက်လားမြတ်စွာဘုရားကဝေထိုင်းလို့ဝေရတာနော်ဝေထိုင်းလို့ဝေရတယ်အဲ့ဒါကမလို့ဒီတရားဘက်ကိုလာပြီးတော့မှဓာတုခေါ်ခြင်းတဲ့ပုဂ္ဂိုလ်တွေကြားဖို့ဆိုတော့ထိုက်ပြီးတော့မှအဲ့လိုဝေရင်တို့မှမရဘူးလားရတယ်အဲ့ဒါကခုနကပြောတဲ့မြတ်စွာဘုရားက
အတိတ်ဘဝတုန်းကသင်္ဃာတရားပဲ7ပါးလုပ်ခဲ့တယ်4ပါးဒါနသင်္ဃာတရားလည်းမလုပ်ခဲ့ဘူးလားဒါနသင်္ဃာတရားတွေကအမြတ်ဆုံးဒါနသင်္ဃာတရားဒီပါလဲဆိုတရားအလူလို့ဘုရားပြောတာနော်နောက်တော့ကဖြစ်ဖွဲ့သောစကားကိုလည်းတကားဘာလို့ရမလဲပြောရမယ်ဘာပြောရမှာလဲဒီဖြစ်ဖွဲ့စကားညာပြဆုံးဆိုရပင်အလိုရှိအားနားတော့အများသူတို့အားတရားဖြတ်တာဟောခြင်းသည်အမြတ်ဆုံးသည်အဲ့ဒါကဖြစ်ပေါ်ကြတဲ့ကပြောခြင်းတွေကပြောခြင်းနဲ့မှာတဲ့အလိုရှိရင်နားတော့တဲ့ပုဂ္ဂိုလ်ကထပ်ခါအဲ့ဒါဟောပြောပြတာပြီးခြင်းသည်အမြတ်ဆုံးတရားကရှင်းနေတယ်နော်ဖြစ်ပေါ်ကြတဲ့ကပြောခြင်းတွေကပြောခြင်းတွေမှာအလိုရှိရင်နားတော့တဲ့ပုဂ္ဂိုလ်ကထပ်ခါဟောပြောပြတာပြီးခြင်းသည်အမြတ်ဆုံးဆိုတော့ပြောင်းပြန်တာဘယ်လိုပြန်လဲအလိုမရှိလို့မနာခြင်းတဲ့ပုဂ္ဂိုလ်ကသွားတော့မဟောနဲ့ဟောရင်အရိုက်ခံရလိမ့်မယ်ဟုတ်ပြီလားဒါပဲတော့ဆိုကြည့်ဒီစကားကရှင်းနေတယ်ဆိုသူမိုက်တရိစ္ဆာသူမိုက်နဲ့ဗာနဲ့တူတယ်သူမိုက်ဆိုတဲ့နာမည်နဲ့တရိစ္ဆာဆိုတဲ့နာမည်သင်္ဃာကောင်းဦးဇင်းတို့ဘယ်မှာလို့ကျင်လဲဆိုသူမိုက်တရိစ္ဆာနိဗ္ဗာန်စကားအလွန်ခါဤဒါကျထုတ်ကြတယ်ငါနိဗ္ဗာန်မလို့ရှင်းသေးဘူးတဲ့ထုတ်ကြတာမရှိဘူးလားကိုယ်အရေးချင်းကိုအဲ့ဒါပြောတာနော်အမှန်တမ်းငါ့ကိုရှင်းတဲ့လူပဲဆိုတော့အဲ့ဒါပြောတာဘာမှမထူးဆိုသူမိုက်တရိစ္ဆာနိဗ္ဗာန်စကားအလွန်ခါဤနာပါမဝင်သိမြင်မဲ့စွာသူရုံမှာအားရှင်းရကောင်းဆိုကြောင့်ကျိုးတရားမဟောကြားရဟောမိပါကအကြည်ရဤသူမိုက်တရိစ္ဆာနိဗ္ဗာန်စကားအလွန်ခါဤနာပါမဝင်သိမြင်မဲ့စွာသူရုံမှာအားရှင်းရကောင်းဆိုကြောင့်ကျိုးတရားမဟောကြားရဟောမိပါကအကြည်ရဤအကြည်ရတယ်နဲ့ပတ်သက်လို့ကာရကတခုပြောမှရှင်းတော့ကအဝါရိယပိတာဆိုတဲ့ကရောတကြီးတရားရှိတယ်။ဒါတကြီးလေ။ကရောတကြီးတရားရှိတဲ့အဲ့ကရောတကြီးကပြည့်လေဒီဘက်ကလည်းဟိုဘက်ကဥပ္ပေါ်ဟိုဘက်ကဒီဘက်ကပြောသူတွေပို့နေတော့သူကပတ်စံတောင်းတဲ့ဘယ်တော့မှတောင်းတယ်ဆိုတော့လေပေါ်တက်တော့မတောင်းဘူး။ဟိုဘက်ကလည်းဆင်းသွားမှတော့တောင်းတယ်။ဆင်းလာမှတောင်းတဲ့သူတွေကဆင်းသွားပြီဆိုရင်ကိုယ်ခီးကငငသွားကြင်လား။သူတောင်းနေတော့သူ့ပေးနေတော့ကြာနေတော့အဲ့လူတွေနဲ့သူနဲ့ခဏခဏကြံဖြစ်တာ။ကရောတကြီးနဲ့ကရောရှိတဲ့လူတွေဘာဖြစ်လဲ။ရာခဏခဏဖြစ်တော့သူ့မှာလည်းစီးပွားဥစ္စာတွေမရောဘူးလားလူလည်းမမုန်းလားအဲ့ဒါကိုယတိတဘာကပြီးတော့သူ့လည်းသူကဒီမှာကြီးချက်သွားမှတော့ယတိမှာသူကသက်သာလည်းမရှိဘူးအဲ့တော့ယတိကတော့သူကလည်းသွားပြီးတော့သူသက်သာတယ်မင်းငါသူ့ဘက်ကန်းချက်မှာငါသက်သာပေးနေတယ်အဲ့ဒီသက်သာတဲ့တန်ဖိုးရှိတဲ့ပစ္စည်းကိုငါပေးနေတယ်သူကပြောကြတယ်သူကတော့အခုမှလို့ကငါအများကြီးရမယ်လို့ပြောနေတာဟုတ်ကရောကတဲ့တန်ဖိုးရှိတဲ့ပစ္စည်းကိုငါပေးမယ်ဆိုတော့သူကပိုက်ဆံလို့ဖြေတာဟိုဘက်ကလည်းကြားလိုက်ကြတော့ပေးတယ်ဆိုတဲ့ခါကျတော့အဝါရိယပိတာတဲ့မင်းသေဘောရောက်တဲ့ပုဂ္ဂိုလ်တွေအဲ့ဒါသေဘောရောက်ချင်းအဲ့ဒါမင်းပိုက်ဆံတောင်းဟုတ်လားဟိုဘက်ကကြမှာမတောင်းနေတဲ့ဟိုဘက်ကကြမှာတောင်းလို့ရှိရင်သူတို့ကသူတို့လူရရှိကိုသွားလို့မင်းလိုက်ကြလို့ရှိရင်သူတို့ပြီးဖြစ်နေတယ်မင်းလည်းခဏခဏကြာဖြစ်တော့အဲ့တော့ပြဿနာခဏခဏပြည့်မင်းလည်းဒုက္ခရတယ်ဟိုဘက်ကကြမှာတောင်းအဲ့ဒါအဖိုးခါလာတယ်ဆိုပြီးဒီရင်ကလည်းဒီနဲ့ထူတာဟုတ်ပြီဒါအထောက်အကူပြောတာဟုတ်ပြီလားအဆုံးမဆိုတော့တန်ဖိုးရှိလို့ရှိရင်ဘုန်းကြီးတို့သုံးတတ်လို့ရှိရင်တန်ဖိုးမရှိဘူးလားတို့ကြည့်သူတော်သူချင်းပညာရှင်တို့သူတော်သူချင်းပညာရှင်တို့နှုတ်ရှင်စကားသခွန်ကြတာကရဏာခံကျိုးအဖို့ပိတာဧကမုဋ္ဌတလုံးရသောနဂဘုံမောကျိုးကဲလွန်ဤသူတော်ကောင်းရဲ့စကားလေးတစ်လုံးနဲ့ရအဲ့စကားတစ်လုံးကနိဗ္ဗာန်ပြအောင်ရနိုင်လားသရဏရှင်သာရိပုတ္တရာလောင်းရပြီဒုက္ခအကျဉ်ဒုက္ခတရားတို့ဒီအကြောင်းသမှုတရားကြောင့်ဖြစ်ကုန်၏ဆိုတဲ့နိဗ္ဗာန်မရပါဘူးလားလောက်တန်ဖို့ရှိတယ်
ဘောဓလေးကိုမနာရတဲ့အတွက်သူတို့မှပါရမီကြီးပြီးတိုင်းနိဗ္ဗာန်ရလားမရဘူးအဲ့တော့ဒီကလုံးတစ်လုံးဟာတန်ဖို့အမြဲတမ်းရှိရဟုတ်ပြီလားအဲ့ဒါကြောင့်မို့လို့စစ်ဘက်စကားပြောခြင်းတွေကပြောခြင်းတွေမှာဘယ်စစ်ဘက်စကားပြောခြင်းဒီအများဆုံးလဲဆိုတော့အလိုရှိနားထောင်တဲ့ပုဂ္ဂိုလ်ကဟောပြောပြတာသိခြင်းဒီအများဆုံးအဲ့တော့ဘုန်းကြီးကဘုရားလောင်းတဲ့ဒီအတိတ်ဘဝတုန်းကအဲ့ဒီအခုစစ်ဘက်စကားပြောတာလည်းမပြောခဲ့ဘူးလားပြောခဲ့တယ်ဒါနာပိယဝိဇ္ဇာအထသရိယနောက်တစ်ခါပါလေသူ့အကျိုးကိုဆောင်ရင်ဘာဆောင်တာလဲသူ့အကျိုးကိုဆောင်ရင်တကဆောင်ရင်တဲ့မှာဘုန်းကြီးတို့ယုံကြည်မှုတရားတရားမရှိတဲ့ပုဂ္ဂိုလ်ယုံကြည်မှုတရားတရားရှိတော့အကျိုးပတ်ဆောင်ပေးခြင်းဒီအများဆုံးဒါမရှိတဲ့ပုဂ္ဂိုလ်ယုံကြည်မှုတရားတရားမရှိတဲ့ပုဂ္ဂိုလ်ယုံကြည်မှုတရားတရားရှိအောင်အကျိုးဆောင်ပေးခြင်းဒီအများဆုံးတဲ့ဟုတ်ပြီလားအဲဒီယုံကြည်မှုတရားတရားဆိုတာဟောဒီဥစ္စာကိုလည်းကြည့်ဒါကကံဆိုတာမရှိဘူးလားဒီကံကိုပြုလို့ရှိရင်ဒါကအကျိုးဝိဘတ်ကိုမရဘူးလားကောင်းကံပြုလို့ရှိရင်ကောင်းတဲ့အကျိုးဝိဘတ်ရမယ်မကောင်းကံပြုလို့ရှိရင်မကောင်းတဲ့အကျိုးဝိဘတ်ရမယ်ဟုတ်ပြီလားအဲ့ဒါကိုယုံတာပါလေသရာအဲ့ဒါယုံတာပါလေလူတွေထင်တာကသရာဆိုတာကသုရာတတ်တဲ့တစ်ခုတည်းတွေ့နေတယ်နော်အပူရရလို့ရှိရင်ဒီပုဂ္ဂိုလ်ဒီတိတ်တဲ့အပူရရတဲ့အဲ့လိုမဖြစ်ဘူးလားလူတွေနဲ့လည်းဘုန်းကြီးတွေကဒီကံကံအကျိုးကိုမယုံကြည်သရာရှိတယ်လို့ပြောမလားကျေဆိုတော့တချို့တူတယ်တဲ့ဝက်တပ်တော့တူတာမရှိဘူးလားပြတ်တပ်တူတာလည်းမရှိဘူးလားဒီဆိုင်ကိုဝမ်းကြီးဖြတ်တဲ့တူတာလည်းမရှိဘူးလားအတိမို့အကောင့်ကိုဖြတ်တာလည်းမရှိဘူးလားအဲ့ဒါဒီကုသိုလ်တွေကအကုသိုလ်တွေလားအကုသိုလ်အဲ့ဒါတူတာကပါလေကုသိုလ်ဟုတ်ပြီလားကုသိုလ်ကကောင်းကျိုးပေးမယ်အကုသိုလ်ကမကောင်းကျိုးပေးမယ်လို့ယုံနဲ့သူတူမှာလားဟုတ်ပြီလားဘာလို့လဲဆိုတော့အကုသိုလ်တွေနဲ့ကုသိုလ်တွေနဲ့ရောတယ်ဆိုတော့အကုသိုလ်ကအကုသိုလ်တက်ကအကျိုးမပေးဘူးလားကုသိုလ်ကကုသိုလ်တက်ကအကျိုးမပေးဘူးလားပေးတယ်အဲ့တော့တကယ်လို့ကုသိုလ်ကအကုသိုလ်ကံကိုလည်းတကယ်ယုံကြည်မယ်ဆိုလို့ရှိရင်တော့ယုံကြည်တဲ့တရားတရားရှိရင်အကုသိုလ်ထဲမှာကုသိုလ်ထည့်လားကုသိုလ်ထဲမှာအကုသိုလ်ထည့်လားကုသိုလ်ထဲမှာအကုသိုလ်ဘယ်လိုမှမထည့်ဒါပေမဲ့မကောင်းကျိုးပေးမယ်လို့သူယုံကြည်နေတယ်ပြီးနေဘယ်လိုမှထည့်ဟုတ်ပြီလားအဲ့ဒါကြောင့်မို့လို့တရားရှိတယ်ဆိုတာကကောင်းတဲ့ကုသိုလ်ကံကိုလည်းယုံကြည်ကုသိုလ်ကံကကောင်းလို့မှလည်းယုံကြည်အကုသိုလ်ကံကိုလည်းယုံကြည်အကုသိုလ်ကမကောင်းလို့မှလည်းယုံကြည်မှတရားလို့ခေါ်အဲ့ဒီတရားအစစ်မှန်တာရှိလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဒီမကောင်းမှုကိုလုံရဲအောင်လားကောင်းမှုကြတဲ့ကျိုးသားမနာမလုပ်ဘူးလားလုပ်ပါလားဒါပြီးတော့ကောင်းမှုလုပ်ရင်ကောင်းကျိုးရတယ်လို့ယုံကြည်တော့သိသိကြည့်မလုပ်ဘူးလားအကုသိုလ်ကြတော့မကောင်းမှုလုပ်ရင်မကောင်းကျိုးပေးမယ်လို့ယုံကြည်တော့သိသိကြည့်မချအောင်လားခုစပါတော့သူ့အတွက်ကိုတတ်လို့ရှိရင်ကိုငရဲမကြောက်လားငရဲကြောက်ပြီးတော့ငရဲကတက်လာသူ့ကိုတတ်တဲ့အတွက်ပြန်ခံရမယ်လို့ယုံတတ်လားသူ့အတွက်ကိုတစ်ခါတတ်လို့ရှိရင်တတ်တဲ့ပုဂ္ဂိုလ်ဒီလို့ရှိရင်တရားငရဲရတရားပဲငရဲကတော့ငရဲကတက်လာတော့သူ့ကိုတတ်တဲ့အတွက်ကိုပြန်ပြီးတော့900ပြန်အတတ်ခံရမယ်ဘယ်လောက်တတ်ခံရသူ့တတ်တော့ဘယ်နှခါကိုပြန်အတတ်ခံရတော့အဲ့ဒါ900ကအခုမှတတ်ခံရငရဲလို့မကြောက်လားငရဲကတက်လာတာခံရတာနော်ငရဲကြတော့ကကံရင်းနဲ့ငရဲကတက်လာပြီးတော့ကျင်ကကြတော့ခံရတာကဘာလဲကံတွင်းကံရင်းရဲ့ကံတွင်းရဲ့ဘယ်နှမျိုးရှိတရားဒီပုဂ္ဂိုလ်တွေတားနေတာလည်းမတုတ်ဘူးလားတုတ်ပါလားဗျာအခုတော့ဘယ်တုတ်ပါလဲအခုစမရဘူးခင်ဗျားတော့မတုတ်ဘူးလားအဲ့တော့တန်းတစ်ခါတုတ်လို့ရှိရင်ကိုယ်ဘယ်နှကပြတုတ်ခါ900တုတ်ခါလို့တုတ်အောင်မလားဘယ်ကတုတ်တော့မှဝေးတာဟုတ်ပြီလားဘယ်လောက်ကြောက်ကြတော့ဒါတကယ်ပဲဘုန်းကြီးတို့ငရဲမှာသိဆုံးငရဲဆိုတာရှိတယ်ဒါငရဲတဲ့သိဆုံးငရဲဆိုတာပါဠိလိုမြန်မာလိုကပြန်ရှင်တဲ့ငရဲတဲ့သိပြီးပြန်ရှင်တဲ့ငရဲဒီဒါငရဲလေအဲ့ဒါတန်တုတ်တဲ့အမျိုးသမီးဒီကြတဲ့ငရဲပေါ့ဒီငရဲကဟုတ်ပြီလားသိဆုံးငရဲတချို့ရာဇီချင်းနဲ့သူ့ကိုခုတ်ချင်းနဲ့ပြေတဲ့ပုဂ္ဂိုလ်မရှိဘူးလားအဲ့ဒီငရဲကိုကြားတယ်တန်တုတ်တဲ့အမျိုးသမီးကတခါဆိုတော့ငရဲအိုးရက်ဒါဆိုတော့မြေစီကြီးကမိကြီးကလို့ရေးနေတာအဲ့ဒီကြီးကလို့ရဲပြနေတဲ့တန်မြေကြီးကြီးပါလားငရဲကြတဲ့အမျိုးသမီးအမျိုးသားတွေကိုတွင်းကိုတူးအခုမြေကြီးကတူးလို့တူးရတယ်တူးတော့မြေသားကလေးမထွက်လာဘူးလားတန်မြေကြီးကလို့မြေကြီးကလို့ရဲနေတာကိုတွင်းနဲ့ကိုဆင်းဆိုတော့ဆင်းတော့ခါပြတ်ရုပ်သွားတယ်ခါပြတ်ရုပ်တော့ပြန်ပြီးတော့ဖုတ်လိုက်တော့ပြေးလို့ကားလို့ထားလို့ရအောင်လားအဲ့ဒီလိုပြုတ်ပြီးတော့မှဒီနားမှာတန်တုံးကြီးတုံးကြီးတော့မြေကြီးကလို့ရဲလို့ဒီဘက်ကလည်းတန်တုံးကြီးတုံးကြီးတော့မြေကြီးကလို့ရဲလို့အဲ့ဒီမပြုတ်ကြတဲ့အမျိုးသမီးကြီးအဲ့တုံးကြီးတစ်တုံးကရန်သူတစ်ခွဲတစ်ခါလေးဂျင်းနဲ့ဟိုဘက်ကလည်းလိမ့်လာဒီဘက်ကလည်းလိမ့်လာသူကပြီးတော့အမလေးကားတော့ငှက်တော့မှာပဲအမလေးနဲ့အော်တယ်ဘုရားကဘာတရား
ဘွားကအေးကဘဖေကဘအော်နေတယ်အဲ့ဒါကျင်းဆိုညှက်လိုက်တော့စိတ်လုံးမကြေပါဘူးကတန်းတယ်လို့ဘယ်လိုဖြစ်ပါလဲတန်းတယ်လို့ကြေသွားတယ်သူလည်းကကြေသွားတာကြေသွားတော့ရံညုတ်ကြည့်ပြီးမှအဲ့တန်လုံးတဲ့တုန်းကသူ့နေရာသူပြန်လိုက်သွားလိမ့်နေတော့ဒီကအကောင်ပြန်ဖြစ်တယ်ရောမတကူတန်းပြန်ဖြစ်သွားအတက်ပြန်ရှင်းသွားတယ်ဒါသိလို့ခေါ်တယ်ရန်ရှင်တော့အောင်မင်းနေရပြန်မလို့ရှင်းရလို့တုံးတုံးကပါလို့ကြတယ်ပြန်လိမ့်လာကြအောင်လိမ့်လာပြီးတော့စိတ်ကြောင်ခင်းနေတယ်လာကြအမလေးအမိကျကဖေကကအော်ရကရှင်းလို့ပြန်တော့ကျင်းတော့တော့သူတို့ကသူ့နေရာသူပြန်သွားဟောအကောင်ပြန်ဖြစ်ကြအောင်အဲ့ဒီလိုပဲအကုသကမကုံမရှင်းခါတဲ့မြေကသိန်းစိုးမြေလို့ခေါ်ဟုတ်ပြီလားတကယ်လို့လူတွေရဖြစ်ခြင်းနဲ့သူ့ကိုယ်ဖို့ရှင်းတယ်မသိဘူးလားအဲ့ဒီမျိုးကိုကြားကိုကြားတော့တခါတော့သူကလည်းကိုယ်ခုတ်ကိုယ်လည်းသူ့ခုတ်သိကြအောင်သိပြီးတခါပြန်ရှင်းကြအောင်တခါခုတ်ကြပြန်အောင်ခုတ်တယ်ဆိုတခါသိကြအောင်သိပြီးတခါပြန်ရှင်းကြအောင်ရှင်းကြတခါခုတ်ပြန်အောင်အဲ့ဒါဘာမျိုးလဲရောက်ရှင်လားရောက်ရှင်တတ်တော့လားရပြအောင်လားအဖြစ်နဲ့ဖြစ်လို့ရှိရင်အဲ့ဒီမျိုးကြပါလေတော့ကြောက်ကြတော့အဲ့ဒါကံကံအကျိုးကိုသိစေကြလို့ဘုန်းကြီးကဟောတဲ့တရားအခုသူအကျိုးကိုဗာမင်းဆိုတော့ဒရာမရှိတဲ့ပုဂ္ဂိုလ်ကဒရာရှိအောင်ဆိုလို့ရှိရင်ဒရာရှိပါပြီဆိုလို့ရှိရင်မကားဖို့ကိုလုံးအောင်မလားကားဖို့ကိုမကြိုးစားဘူးလားကြိုးစားတယ်ဒါဒရာဒီတော့ဘုရားတရားတန်ခါရဏသုံးပါးကိုမကြည်ညိုဘူးလားကြည်ညိုမလားကြည်ညိုတယ်ကဘုရားကြည်ညိုတာဒရာဟုတ်ပြီလားတရားမကြည်ညိုတရားမကြည်တန်ခါမကြည်ညိုဆိုတာဘာမရှိလို့လဲဒရာမရှိလို့ကဲဒရာမရှိလို့ရှိရင်ဒီပုဂ္ဂိုလ်ကနောက်ရမိဘတော့ရောက်လာမရောက်ဘူးအဲ့ဒါကြောင့်မလို့သူ့အကျိုးကိုဆောင်ရင်းတဲ့ဆောင်ရင်းထဲမှာဒရာမရှိတဲ့ပုဂ္ဂိုလ်ကဒရာရှိအောင်အကျိုးဆောင်ပေးကြည့်ပြီးမြတ်ဆုံးတဲ့ဒါမရှိတဲ့ပုဂ္ဂိုလ်အကျိုးဆောင်ပေးရမယ်ဒရာမရှိတဲ့ပုဂ္ဂိုလ်ကဒရာရှိအောင်အကျိုးဆောင်ပေးကြည့်ပြီးအမြတ်ဆုံးဘုန်းကြီးကမဆောင်လက်ဆောင်ပေးတယ်နောက်တော့ကသီလမရှိတဲ့ပုဂ္ဂိုလ်သီလရှိအောင်အကျိုးဆောင်ပေးကြည့်ပြီးမြတ်တယ်ဒါမရှိတဲ့ပုဂ္ဂိုလ်လေကဲသီလမရှိရင်လည်းအပေမကြဘူးလားဝိုင်းနဲ့အပေကြတယ်ဆိုတော့အပေကလာခေါ်တယ်လားသီလမလုံးလို့ကြတာလားငါးပါးသီလမလုံးရင်ဘယ်သွားမှလဲအပေသွားမယ်ယောဂီတွေလုံးလားအခုတော့7ပါးသီလတော့လုံးနေတာအိမ်ကြတော့လုံးလားငါးပါးသီလလုံးရင်သောတာပန်နဲ့အလားတူတယ်တဲ့ဘာလုံးသောတာပန်နဲ့အလားတူဒါပဲလို့သောတာပန်နဲ့အလားတူသောတာပန်သိရင်အပေကြလားငါးပါးသီလလုံးတဲ့ပုဂ္ဂိုလ်သိလို့ရှိရင်အပေကြမလားအဲ့ဒါကြောင့်အပေကလာခေါ်တယ်လားသီလမလုံးလို့ကြတာလားအဲ့တော့အပေကကြောက်ကြကောင်းတယ်သီလမလုံးတာကကြောက်ကြကောင်းလားကြောက်လို့လားမကြောက်ပါဘူးဒီလိုပဲသိကြတယ်မှာကြည့်ပါလားအဲ့ဒါသီလလုံးအောင်လို့ငါးပါးသီလလုံးရင်အဲ့ဒါအပေမကြဘူးဟုတ်ပြီလားအဲ့ဒါသီလမရှိတဲ့ပုဂ္ဂိုလ်သီလဆိုတာအကျိုးဆောင်ပြီးတယ်ဘုန်းကြီးတို့ဘုရားလည်းမဆောင်ဘူးလားနောက်တော့ကမတူမတမပေးကြတဲ့ပုဂ္ဂိုလ်တွေကိုလည်းလူတာပေးကြအောင်အကျိုးဆောင်ခဲ့တယ်တချို့လူကမှမသိတဲ့ပုဂ္ဂိုလ်တွေမရှိဘူးလားကဲမလူမတမပေးကြလို့ရှိရင်နောက်ဘွားကြလို့ရှိရင်ဆင်းရဲမှာလားချမ်းသာမှာလားဆင်းရဲမှာအခုချမ်းသာကြတဲ့ချမ်းသာပါစီအဲ့ဒါကအဟောင်းစားပါသားလေဓမ္မစကားနဲ့ပြောလို့ရှိရင်တော့ပိုးလွယ်တယ်မနစ်ကတော့လေလုတ်တဲ့တော့ဒီနေ့မစားဘူးလားဒီနေ့လေလုတ်စီရှင်းတဲ့ကမစားဘူးလားမနစ်ကလည်းမလုပ်ကြည့်ဒီနေ့မဆင်းရဲဘူးလားဆင်းရဲပါလားဒီနေ့လည်းမလုပ်ကြည့်နောက်နှစ်ကကိုမဆင်းရဲဘူးလားအတိတ်ကသူကတန်းနေတော့အခုချမ်းသာတယ်အတိတ်ကသူကလည်းဘာဖြစ်လဲအခုမလူမတန်းလို့ရှိရင်နောက်ကချမ်းသာအောင်လားဒီကနေ့ကလေသမားတော့မနစ်ကတော့လည်းလုပ်ခဲ့တော့ဒီနေ့အေးဆေးမစားဘူးလားမနစ်ကလည်းမလုပ်ကြည့်ဒီနေ့အေးဆေးစားလားဒီနေ့လည်းမလုပ်လို့ရှိရင်နောက်နှစ်ကမှအေးဆေးစားမစားရဘူးအဲ့ဒီလိုပဲအတိတ်ကဘာတွေကလူပဲလို့ဒီဘက်ကမှချမ်းသာပြီဒီဘက်ကမှသူလို့ဒီနောင်လည်းမချမ်းသာဘူးလားချမ်းသာနေအတိတ်ကမလူတဲ့ဒီဘက်ကမှရှင်းနေတယ်အခုမလူဒီနောင်လည်းမရှင်းရဘူးလားရှင်းရမှာတော့ဘယ်သူကြိုက်ဘယ်သူမှမကြိုက်ဘူးအဲ့ဒါကြောင့်မလို့မသိတဲ့ပုဂ္ဂိုလ်ကမလူလို့ရှိရင်မသိတဲ့ပုဂ္ဂိုလ်ကမလူမတတ်မသေးကမ်းနဲ့မနေနဲ့အဲ့ဒါမလူလို့မရှိလို့မလူဆိုတာလို့မလူလို့ရှိရင်မှတော့မှချမ်းသာဒုက္ခဆိုတာမရနိုင်ဘူးအဲ့ဒါကြောင့်ဒီကဆင်းရဲလူတန်းလို့ဆိုတာပြုရမယ်လို့မလူတဲ့ပုဂ္ဂိုလ်သူရအောင်အကျိုးဆောင်ပေးတယ်။ဘာအကျိုးဆောင်ပေးလဲ။အဲဒီအကျိုးဆောင်တာကအမြတ်ဆုံးပဲဟုတ်ပြီလား။သူလာလို့ရှိရင်သူ့မှာဖြစ်နေရဘွားတော့ချမ်းသာဒုက္ခမရဘူးလား။အဲဒီချမ်းသာဒုက္ခဆိုတာအနေကပြီးတာလားဒါနကပြီးတာလား။နတ်တွေကပြီးတာလားဒါနကပြီးတာလား။နတ်ကလို့ကတယ်ဆိုတခါတော့မကဘူးလား။ဘာမှလို့ကတယ်။
nama luka malam malam di bawah itu ni nama taga bawah jangya ni berapa tane boleh oh tanggi butuh kami tanggi tu alam bapa mana saya dah bersih dah semoga ikan langa di bawah ini inggu langa berada suara cuma ni dua mahu bawah ini nabot tunggu lama nabot tunggu dia punya diri juga nak ada dengan malam ni harap nabot bersih bersih saja ia boleh ia terus saja ho ini ini ye nada kata wadi tu ada tu nada kata wadi tu ada tu Isaan tu ada terus naga siapa malu kalah dalam tubuh tu ia baru ini le saja ho ini sini ye kau dah selalu malu siapa mal jadi tu tak ini lah motor ini taxi ini delivery ini elu ini kau bukan lah elu malu tu tu dia aku ada mobil nak sudah tu dia aku apa ini dia saja ini dia malu apa orang sengaja marah sudah cara boleh kita dia naga marah lah jangan marah kudu jangan kudu jangan marah apa bilang orang yang bina mesti dia buat bina saya tu sampai dah nyadi tapi dengan mesin dia buat bina sampai dah nyadi naga kan kalau ini adik yang mesti dia buat adik yang nyadi aku sampai jadi nyadi jadi mana jadi dia mesti ada bahasa le mesti bahasa dia ada mesti dia buat cara mesti dia jaga lebih ada melakukan ada betul sebab macam lah orang yang adik yang mesti dia buat adik yang nyadi aku sampai jadi kalau dia alam dari kudu nada kan balu dari jengajar jangan tu sini dia dari sini jangan tu sini agak tinggi dia jangan nama apa ini ngerungan sini canda jual jadi mesti jual dengan sini phone ngali kalau saja ada kejaga hari kan itu kalau bayi jangan nak tahu nak cakap ada dulu dengan sini lepas itu nak begini ulah adu nada lira saudara kena dapat dulu adu beli ulah sekarang kita jalan dulu itu jalan dulu di berapa adu di koi cara tu lengnya tu ni dah tu malah jadu mesti bisi dulu dah muka kau lah jadi amat yang sungai di ngajar itu kan kerja lu malah ulah itu dah memang dengan jenis tu adu ni mesti ulah kalau kerja lu dia pokoknya adu ni dia pokok betul cai saya alam nabi segi kata kepada orang berapa itu itu dengan jenis ni kerja berapa malu kuda dan dulu ada jenis adu ni dengan dia benar paling liba ya siapa dengan biasanya siapa kami kurusnya lebih itu kau tahu kamu ada dengan ada kamu di juga dia kerja ngajar saya lepas ni siapa bantunya jadi lepas juga belum ni Allahnya lawar ni macam ni itu Allahnya lawar kan ni ada di sini lah itu Allahnya lawar ni jadi sini yang ada di sini lah sini ada apa tu lepas siapa jangan melu di tengah dia liban mesti lo yang ada apa lah tapi lo dulu melu di tengah dia liban ni sinyal selo lepas ni siapa bantunya jadi sejak lecang sudah minyak dosa saya nak lepas siapa ni lecang sejauh mesti ulah lena go peda jane sitang la ni de lena go peda jane sija balu ni de lena de sama tu de na jane sitang la ni ya ira sejauh nung jara ni de adu se mesti ya abula era nyaga bya na adu sa pola de sa balu tinga dia leba ni sinya ko de janja pola de lakhana lo khodi ha leba ni jawa ni ya na sija lecang sejauh ni ya ba ja Mula tu niအတွင်းစင်နဲ့ရေးကြတယ်စကားတွေနဲ့ပဒကတော့ဒါကလက်ချောင်းကအစ်စ်လေးတွေမရှိဘူးလားအစ်စ်မှာအရေးချောင်းလေးတွေမရှိဘူးလားအဲဒီအရေးချောင်းလေးငါကပြမှာကဖြောင်းနေတဲ့ကိုယ်လည်းမကိုအတားလက်လိုက်ကြည့်တာဖြောင်းလာကောက်လာဟိုဘကဖြောင်းတယ်ဒါတော့အဲ့ဒီလက်ဖားကျူကနူးညံ့တာလေဒီကလက်ချောင်းက6ချောင်းညီတယ်6ချောင်းက10ချောင်းမညီဘူးလားအဲဒီလက်အစ်စ်မှာရှိတဲ့အရေးချောင်းလေးတွေကဖြောင်းနေတဲ့အကြောင်းဆောင်းနေတဲ့တိရစ္ဆာန်ကဘုရားသင်္ခါတရား၄ပါးနဲ့အညီပြုခဲ့တဲ့ကြံကြောင်ဟုတ်ပြီလားအဲဒီလက္ခဏာမပေါ်လာဘူးလားအဲဒီလက္ခဏာပေါ်လာခြင်းပြုသောအကြောင်းကြောင့်ညာကတိတ်ကြီးလုံးကြီးပါမဲ့လက်တွင်ပြုအပရိဒါသာရှိတော်မူပါတော့မြတ်စွာဘုရားဒီဘဝကျတော့နတ်ပြည်ဘိုင်းတို့လူတွေဟလားနဂါးတွေကလုံးတွေဂုံတန်းတွေခန္ဓာပတ်တွေစသည်ဖြင့်ဟလားအတူရာတွေစသည်ဖြင့်
ကဘုရားနောက်မှာပြိဿတွေမျိုးစုံမလိုက်ဘူးလားလက်တွင်းမှာဆုတ်ထားပြီးတကယ်တော့တဲ့မြတ်ကသိသိလုံးပြီးပေါင်းလက်တွင်းကြည့်ပါပရိဒါလာရှိတော်မူပါတယ်မြတ်ကပြိဿစီကားတဲ့ဆိုတာအလိုလိုစီကားတာလားခဏကပြောတဲ့လက္ခဏာကြောင့်စီကားတာလားအဲဒီလက္ခဏာကလည်းအလိုလိုပေါ်လာတာလားအတိတ်ဘဝတုန်းကသင်္ဃာတရား၄ပါးနဲ့အညီပြုခဲ့လို့ပေါ်လာတာလားအဲဒါကြောင့်ဘုန်းကြီးပြိဿတွေသင်္ဃာတရား၄ပါးဆိုတာဘာတရားလဲပြီးစီယုံရေးတရားဘာတရားလဲသင်္ဃာတရား၄ပါးမရှိရင်မပြုတ်ခွဲဘူးလားပြုတ်ခွဲမှာလားကိုယ်ကပြိဿရှိမလားအဲဒါကြောင့်ပြိဿစီယုံတစ်ခုတည်းနဲ့ဒီပုဂ္ဂိုလ်မှန်တယ်လို့ပြောလို့ရတယ်ပြိဿစီတယ်ဆိုတာစီကားတဲ့ကုသိုလ်ရှိရင်စီတယ်ဟုတ်ပြီလားအဲစီကားတာနဲ့ဒီပုဂ္ဂိုလ်ရဲ့ပြုတာတွေပြောတာတွေကျန်တာတွေမှန်တယ်လို့ပြောလို့ရတယ်မရဘူးတဲ့နော်အဲဒါကမြတ်စွာဘုရားမှာဘုန်းကြီးတယ်ဆိုတာကတခြားကဘုန်းကြီးဒိဋ္ဌစီကားတယ်တခြားကစီကားတာမဟုတ်ဘူးလက်ဖွားချူပါနုညံ့လို့လက်ချောင်းခြေချောင်းကဟလားလက်မနှစ်ခုဖယ်ထားပြီးတော့ကျန်တဲ့ညီလို့ဟုတ်ပြီလားခြေချောင်းတစ်ချောင်းညီတယ်ခြေချောင်းလို့ညီတဲ့အကြောင်းဒါ